ဒီ BNN နဲ့ပွဲကကျွန်တော်တို့အတင်းလဲပေါ့နော်ကောင်းတယ်ကစားရတယ်ကောင်းတယ် BNN လဲအတင်းကောင်းသတင်းပေါ့ဒီသူနဲ့ကစားရတာဘယ်လိုလဲဆိုတော့အာယုံစူးဆိုင်မှုအချက်လေးလွတ်သွားတယ်အဲ့ဂိုးကအချက်ပေးရဒါပဲ60ကျော်မှာကျွန်တော်တို့ဂိုးပေးခံလိုက်ရဒါပေမဲ့ဂိုးပေးပေမဲ့စိတ်ရမကြောက်ကလေးပေါ့နော်ဒီကိုကနေနောက်ကနေ comment ပေးတယ်စိတ်ရမကြောက်ဘာလို့ကိုကဂိုးရနိုင်လေကိုရနိုင်လဲဆိုတော့ဒီအာသင်းမီတော့လိုက်ကစားပါတော့နော်ကိုရနာမဲ့ပြီးတဲ့အထိကိုဟိုဗလဲပြင်းနဲ့ဟိုဒေချာဒက်ဖက်ကောင်းကောင်းနဲ့ကစားရတဲ့ဝမ်းစီနဲ့ပဲဝတ်ပြီးသွားတယ်ပေါ့ဟိုပွဲပွဲလိုက်ဆိုတော့ကျွန်တော်ဒီအဲ့ကလေးတွေဒီနောက်တန်းဒက်ဖက်လိုင်းမှာနည်းနည်းအာယုံတစ်ချက်လေးလွတ်သွားပါတော့အဓိကဒီအသင်းနေတဲ့ကစားရင်အာယုံလွတ်လို့မရအောင်အာယုံလွတ်တိုင်းနဲ့တစ်ချက်ခံရတာပဲဟုတ်ကျွန်တော် plan ကတော့အရှိစက်ဒီဘောလုံးပဲဆက်လုပ်ပါအောင်မယ်အေးညမအသင်းဒီထက်ပိုတိုတက်အောင်စူတောင်းပေးနေကျွန်တော်ထပ်ပြီးတော့ဟိုပိုတက်တက်အောင်ဟိုကလေးတွေရောအဲကလေးတွေရောဆွဲပြီးတင်ပြီးတော့ဆက်ပြီးတော့ကစားပါမယ်တော့